1MDB ငွေကြေးအရှုပ်တော်ပေါ်မှာပါဝင်နေတဲ့မလေးရှားစီးပွားရေးလုပ်ငန်းရှင်ဂျူလိုရဲ့အမေရိကန်ဒေါ်လာ35သန်းတန်ကိုပိုင်ချက်လျင်ကိုအစိုးရကအလို့ရှိနေတယ်လို့သိရပါဗျ။လက်ရှိမှာဂျူလိုရဲ့အမေရိကန်ဒေါ်လာသန်း250တန် Equanimity စိန်ခံသင်းမော့ကိုလည်းအစိုးရကထိန်းသိမ်းထားပါဗျ။ဘွန်ဘာဒီယာကုမ္ပဏီထုတ် Global 5000ချက်လျင်ဟာပြီးခဲ့တဲ့နှစ်ဖေဖော်ဝါရီကစင်ကာပူမှာတရားဝင်သိမ်းယူခံခဲ့ရပြီးအဲ့ဒီလျင်ဟာမလေးရှားနိုင်ငံပိုင် 1MDB ကုမ္ပဏီကနေခိုးယူထားတဲ့ရမုံငွေနဲ့ဝယ်ယူထားတဲ့အမေရိကန်ဒေါ်လာ10ဘီလီယံတန်ကြီးရှိတဲ့အဖိုးတန်ပစ္စည်းတွေကတစ်ခုအပါအဝင်ဖြစ်ပါတယ်။ဝန်ကြီးချုပ်မဟာဒီယာကတော့လျင်ကိုပြန်ယူရမယ်လို့ဆိုပြီးခိုးသွားတဲ့ငွေတွေအလုံးကိုပြန်ရယူဖို့ကြိုးစားနေကြောင်းနဲ့ငွေတွေဘယ်သူစီမှရှိနေတယ်လဲဆိုတာသိပေမဲ့သူတို့ဘာမှလဲဆိုတာမသိဘူးလို့ပြောခဲ့ပါတယ်။ဝန်ကြီးချုပ်ကဒီမှတ်ချက်တွေကိုဩဂတ်စ်လ12ရက်နေ့ကပါတာနာယူနီဗာစီတီမှာပြုလုပ်တဲ့အနုပညာဖန်တီးမှုပြပွဲကိုတက်ရောက်ပြီးတဲ့နောက်ပြောဆိုခဲ့တာဖြစ်ပါတယ်။မှတ်ပုံတင်နံပါတ် NSID89WM နဲ့အဲ့ဒီကြက်လေးဟာပြီးခဲ့တဲ့နှစ်ဖေဖော်ဝါရီကစင်ကာပူဆက်လက်တာလေစိမ့်မှာတားမြစ်ခံခဲ့ရတာဖြစ်ပြီးအဲ့ဒီလေရင်ကိုထုတ်လုပ်တဲ့ကနေဒါကုမ္ပဏီဘွန်ဘာဒီယာရဲ့အဆိုအရခရီးဝေးအတွက်ကမ္ဘာအမြန်ဆုံးကိုပိုင်ကြက်လေးရင်ဖြစ်တယ်လို့သိရပါတယ်။1889ကီလိုမီတာကိုမနာရင်ပြန်တန်းနိုင်တဲ့တာဝိုဖန်အင်ဂျင်နှလုံးတက်အဲ့ဒီလေယာဉ်ပေါ်မှာခရီးသည်10ဦးတက်တောင့်တက်တာနဲ့လိုက်ပါစီးနေနိုင်ပြီးလေယာဉ်ဝန်ထမ်း3ဦးပါဝင်ကအများဆုံးခရီးသည်16ဦးအထိတင်ဆောင်နိုင်တယ်လို့သိရပါတယ်။အရှေ96မီတာရှိတဲ့အဲ့ဒီလေယာဉ်ဟာအသစ်ဆိုရင်အမေရိကန်ဒေါ်လာသန်း90ဝန်းကျင်ရှိပြီး3မီတာလေယာဉ်ဆိုရင်တော့အမေရိကန်ဒေါ်လာ73သန်းကနေ14သန်းအထိရှိကလေယာဉ်စတင်ရောင်းချတဲ့2005ခုနှစ်ကနေစတင်ပြီးလေယာဉ်အစင်း220ကျော်ထုတ်လုပ်ပြီးဖြစ်တယ်လို့သိရပါဗျ။